မင်္ဂလာပါမြန်မာပလက်ဖောင်းရဲ့တနေ့တာသတင်းများစူးစီးတင်ဆက်မှုဒီစင်ကနေ့ကြိုဆိုလိုက်ပါတယ်ဒီနေ့တော့တင်ဆက်ပေးခြင်းတဲ့သတင်းကောင်းတွေကတော့ VPN ခံတုံးပါကထောင်ထဲသုံးနေချမှတ်နိုင်သည့်စိုက်ဘာလုံခြုံရေးဥပဒေမူကြမ်းပြင်ဆင်နေတယ်လို့သတင်းများထွက်ပေါ်ရဆွေတဲ့တဲ့အဖွဲ့အစည်းချုပ်ကတဘာဝပတ်ဝန်းကျင်ထိကိန်းမှုကိုအကြောင်းပြပြီးလျှက်စစ်ထုတ်လို့ရေလုပ်ငန်းတွေဆောင်ရွက်လို့မရအောင်လုပ်နေတယ်လို့စစ်ကော်စီဥက္ကဋ္ဌပြောရဆွေတဲ့တဲ့နေပြီးတော့ကောင်စီနေပြည်တော်ကပ္ပာပထမဆုံးဝါစီတီတည်ထားမယ်ဆွေတဲ့တဲ့ အင်နီယာက S layer တုံ့ချီကကွယ်စနစ်တွေဝယ်ယူပြီးနောက်တရုတ်ကပါကစ္စတန်တို့အတန်တန်ပြန်တဲ့ DF စက်ခွန်တုံ့ချီတွေရောင်းချနိုင်တယ်ဆိုတဲ့တင်တည်းတွဲပုံကမှုဖြစ်ပြီးနောက်ဘາກီနာဖာဆိုတမရအင်ဒိုနီးပြစ်ကတ်တိုက်ခတ်မှုဖြစ်ပွားတယ်ဆိုတဲ့တင်စာရတွေပဲဖြစ်ပါရတဲ့ပထမဆုံးအနေနဲ့တင်ဆက်ပေးကျင်တဲ့တင်ဒီဘက်ကတော့ VPN ခက်သုံးပါကထောင်တန်းသုံးနှစ်ချမှတ်နိုင်သည့် Cyber Lonjay ဥပဒေမှုကျပြင်ဆင်နေတယ်လို့သတင်းများထွက်ပေါ်တယ်ဆိုတဲ့တင်ကိုတင်ဆက်ပေးကြပါရတဲ့ စကောစီဘက်ကအင်တာနက်ကိုရည်မြန်းအား VPN Virtual Private Network နည်းပညာအသုံးပြုပြီးတုံးဆွဲပါကထောင်တန်သုံးနှစ်တိချမှတ်နိုင်သည့်စိုက်ဘာလုံခြုံရေးဥပဒေမူကြမ်းကိုပြင်ဆင်နေတယ်လို့တတင်းများထွက်ပေါ်လျက်ရှိပါတယ်။အဆိုပါ VPN အသုံးပြုခြင်းပအဝင်ဆက်သွယ်ရေးဥပဒေများနဲ့ဆက်လင်းသည့်စိုက်ဘာလုံခြုံရေးဥပဒေမူကြမ်းအကြောင်းအရပါချက်များသည့်ယခုရက်ပိုင်းတွင်ကစတင်ပြီးလူမှုကွန်ရက်စာမျက်နှာမှာပြန့်နှံ့လာခဲ့တာပါ။ထို့သို့ပြန့်နှံ့လျက်ရှိတဲ့စိုက်ဘာလုံခြုံရေးဥပဒေမူကြမ်းမှာတက်ဆိုင်ရာဝန်ကြီးဌာနရဲ့ကွန်ပျူတာရှိပဲ ဗီဗီအန်နည်းပညာသုံးမဟုတ်အလားတူနည်းပညာအသုံးပြုကကွန်ရက်တည်ထောင်ခြင်းအဆိုပါကွန်ရက်ကိုချိတ်ဆက်ခြင်းအသုံးပြုခြင်းရှိချောင်ပြစ်မှုထင်ရှားပါကထောင်ဒဏ်၃နှစ်ထိချမှတ်နိုင်ကကြက်သိန်း၅၀တန်မှာပို့တော့ဒဏ်ငွေဖြစ်စေဒဏ်နှစ်ရအောင်ဖြစ်စေချမှတ်ရမယ်လို့ဖော်ပြထားပါတယ်ဤသူမစိုးတရားဝင်ခွင့်ပြုထားခြင်းမရှိသောငွေကြေးသုံးမဟုတ်ငွေကြေးတန်ဖိုးကို၉စားပြုတ်သည့်အရာဝတ္ထုတရေရရဥပမာ digital currency cryptocurrency စသည်အား cyber နယ်ပယ်မှာရောင်းဝယ်ခြင်းရှိပါက ထောင်တန်တနေ့ထိပ်ဖြစ်စဉ်ငွေကြက်25ဒိတ်ထက်မပိုတော့ဒဏ်ငွေဖြစ်စေဒဏ်အနေလုံးဖြစ်စေချမှတ်ရမယ်လို့လည်းပါရှိပါတဲ့ထို့သောလူမှုကွန်ရက်ဆာမျက်နှာမှာထွက်ပေါ်ပြဲနေလာသည့်စိုက်ဘာလုံခြုံရေးဥပဒေမူကြမ်းနဲ့ဆက်နေပြီးစစ်ကောင်စီဘက်က၎င်းတို့ရဲ့တည်ထင်ထာနာမြန်မာတစင်တရားဝင်တီးပြထုတ်ပြန်ခြင်းမျိုးကိုတော့မတွေ့ရှိရသေးပါဘူးယခုလက်ရှိချိန်မှာမြန်မာနိုင်ငံတွင်2022ခုနှစ်ဖေဖော်ဝါရီလမှစတင်ကအင်တာနက်ကွန်ရက်များအသုံးပြုရနိုင် တမ်းမီကတည်းကချက်ပြာရှိနေတာကြောင့် VPN နီးပညာခံကအတောပြုခြင်းများရှိလာခဲ့တယ်ဖြစ်ပါရတယ်။အဖွဲ့စည်းအချို့ကသဘောဝပွင့်ချင်းထိကဲမှုကိုအကြောင်းပြပြီးလျှက်စစ်ထုတ်လို့ရတဲ့လုပ်ငန်းတွေဆောင်ရွက်လို့မရအောင်လုပ်နေရလို့စစ်ကောင်စီဥက္ကဋ္ဌပြောတဲ့စွဲတဲ့ရင်ကိုတင်ဆက်ပေးကြပါရစေ။အချို့သောအဖွဲ့စည်းတွေကသဘောဝပွင့်ချင်းထိကဲမှုကိုအကြောင်းပြပြီးလျှက်စစ်တရားထုတ်လို့ရတဲ့လုပ်ငန်းတွေဆောင်ရွက်လို့မရအောင်လုပ်နေကြတဲ့အကြောင်းလျှက်စစ်တရားလုံလောက်မှုမရှိတာလို့စစ်ကောင်စီဥက္ကဋ္ဌကပြောဆိုလိုက်ပါရစေ။ ရန်ကုန <ANS> <k rob Anda> <im> ်လမ် in <order> းဆက်တုံးရဲကမန္တလေးမြို့ရှိပါတာပေါင်းစုံအဖွဲ့များမြို့မိမြို့ဖများမန္တလေးစက်မှုစုံစီမံခန့်ခွဲရေးအကောင့်တီမန္တလေးတိုင်းကောင်တွေများနဲ့စက်မှုလက်မှုလုပ်ငန်းရှင်များအသင်းတို့မှတာဝန်ရှိသူများနဲ့တွေ့ဆုံစည်း၎င်းကပြောကြားခဲ့တာပါပြည်စစ်တပ်အားထထုတ်မှုကြောင့်သဘောပိုင်ရှင်ထိခိုက်မှုနဲ့ပတ်သက်ပြီးသဘောပိုင်ရှင်ကိုထိခိုက်မှုအ ਨੇ စုံနဲ့ထုတ်လွှင့်နိုင်တဲ့ခင့်မီနည်းလမ်းတွေရှိတယ်လို့ဆိုပါတယ်ထို့တော့အချုပ်တော်အဖွဲ့စည်းတွေကသဘောပိုင်ရှင်ထိခိုက်မှုကိုအကြောင်းပြပြီး မိမိတို့နိုင်ငံရဲ့ျှက်စစ်တရားထထုတ်လို့လုပ်ငန်းတွေကိုဆောင်ရွက်မှုမပြုတ်နိုင်ဘူးနိုင်ငံရေးအုံချဆောင်ရွက်ရတဲ့ရှိတာကြောင့်မိမိတို့နိုင်ငံမှာျှက်စစ်တရားလုံလောက်စွာထထုတ်နိုင်မှုရှိသေးတယ်လို့လည်း၎င်းကပြောပါရတယ်။ျှက်စစ်တရားလုံလောက်စွာရရှိရေးအတွက်လဲခေတ်ဆက်ဆက်ကြိုးပမ်းဆောင်ရွက်ခဲ့ကြပေမဲ့အပြတ်မော့လုပ်ငန်းများကြောင့်လည်းျှက်စစ်တရားများလုံလောက်စွာဖြည့်ဖြူးပေးနိုင်မှုမရှိခြင်းနဲ့စီမံကိန်းလုပ်ငန်းများအကောင့်တွေပေါ်ဆောင်ရွက်ချိန်မှာလည်းအကြောင်းမျိုးမျိုးပြရွေအနှောင့်အယှက်ပေးမှုများရှိခြင်းတို့ကြောင့် CSS မိခင်များဆောင်ရပိုးနှောင့်နှေးမှုများဖြစ်ပေါ်လျက်ရှိတယ်လို့ထေသိမ့်ပြောဆိုခဲ့တာလည်းဖြစ်ပါရတယ်။နေပြီးတော့ကောင်စီနယ်မြေမှာကပ္ပပထမဆုံးဝါစေတီတီထားမဲ့ဆွေတဲ့ရင်ကိုတင်ဆက်ပေးကြပါတယ်။နေပြီးတော့ကောင်စီနယ်မြေမှာဝါလုံးကြီး၂သိန်းဝင်းကျအုံပြုထားတဲ့ကပ္ပပထမဆုံးကတ်ကျော်ဝါစေတီတီထားမှာဖြစ်တယ်လို့သိရပါရတယ်။စေတီတော်တည်နေမှုလုပ်ငန်းပိုင်းကိုပြည်ကတဲ့ဇွန်လကစတင်ခဲ့တာဖြစ်ပြီးဒပိနေခေါ်တီယိုဝါမြောက်ကိုအုံပြုနေတာဖြစ်တယ်လို့ဆိုပါရတယ်။ ဝါမြောက်ကိုတန်တော်ကြီးဒေတာမှမှားယူထားပြီးဝါလုံရင်နှစ်သိန်းဝင်းချင်းအုံပြုရနိုင်ကြောင်းနဲ့ကြာမြင့်ချိန်မှတစ်နှစ်ခွဲခန့်ကြာနေတယ်လို့သိရပါရဲ။ယခုတည်နေတဲ့ဝါစီဒီဟာညံတော်82ပေစီဒီတော့အချင်းပေ150လုံးပတ်တော့432ပေရှိမှဖြစ်ပြီးနေပြီးတော့ကောင်းစီနယ်မြေတခိနာခရယံလေဝဲမြို့နယ်တာဝဋ္ဌိမြို့ရေသိတောင်ရက်ွက်ရှိတန်တော်လုံးစီတဝန်အကြောင့်တွေမှတည်ထားပူဇော်တော်မှာလည်းဖြစ်ပါရဲ။ ကြေလပြိအိန္ဒိယက S4 ရာဒုံးကျည်ကာကွယ်စနစ်တွေဝယ်ယူပြီးနောက်တရုတ်ကပါကစ္စတန်တို့အတန်ထက်မြက်တဲ့ DF-20 ဒုံးကျည်တွေရောင်းချနိုင်တဲ့ဆွေးနွေးတင်ကိုတင်ဆက်ပေးကြပါရစေ။အိန္ဒိယစစ်တပ်ရဲ့ပထမဆုံး S4 ရာအမျိုးအစားဒုံးကျည်ကာကွယ်စနစ်ဟာအေပြလအတွင်တက်တော်ဝင်ရဲ့အဆင့်သစ်ဖြစ်တော့တဲ့အချိန်မှာတရုတ်ကပါကစ္စတန်ကိုအတန်ထက်ပုံမြက်တဲ့ DF-20 ဒုံးကျည်တွေရောင်းချနိုင်ခြင်းရှိတယ်လို့စီးရေးဆောင်ကြေးတင်တရုတ်ကဖော်ပြထားပါရစေ။ အိန္ဒိယရဲ့အချာ S4A တုံးကြီးကကွေးစနစ်လေးခုဟာလာမယ့်နှစ်မှာစတင်အသုံးပြုနိုင်တော့မယ်လို့သိရပါရတယ်။ပါကစ္စတန်အနေနဲ့ DF စက်ကွန်တုံးကြီးတွေရရှိခဲ့ပြီဆိုရင်ရုရှားထုတ် S4A လေးချောင်းကကွေးစနစ်ကစုစမ်းသိရှိနိုင်ခြင်းရှိတဲ့ပဲ့ထိုင်းတုံးကြီးတွေပိုင်မှာပါကစ္စတန်အနေနဲ့စင်ရဖို့ကြောင်းလာနိုင်ပါရတယ်။အတန်အသင့်ပုံမြန်တဲ့တုံးကြီးတွေဟာလက်ရှိရေဒါစနစ်အများစုအတွက်ခြေရာခံရခက်ခဲပြီးလက်ရှိအသုံးပြုနေတဲ့မြေပြင်မဝှင့်ပြဲတုံးကြီးတွေခြားဖြတ်ပစ်ချရာခက်ခဲပါရ။ DF2 ကိုဒါမှမဟုတ် Downfan 2ကိုနာမည်ပေးထားတဲ့ဒုံးကျည်တွေဟာအစင်လားဒုံးကျည်ကာကွယ်စနစ်တွေအတွက်တည်တာတဲ့စိန်ခေါ်မှုတွေဖြစ်လာပါတယ်ဒီဒုံးကျည်မျိုးစားဟာအတန်တန်ငါးစားပုံမြန်ပြီးပြတ်မှတ်ကိုရန်သူရေဒါတွေကခြေရာမခံနိုင်ခင်တိကျသေးသောပြစ်ခတ်နိုင်စွမ်းရှိတယ်လို့ဆိုပါတယ်။2014ခုနှစ်တွင်က DF2 ဒုံးကျည်မျိုးစားကိုတရုတ်ကကို့ကျိန်ထပ်မင်းနဲ့စတင်ခဲ့ပြီး2019ခုနှစ်အောက်တိုဘာလကကျင်းပခဲ့တဲ့တရုတ်မျိုးသားနဲ့စစ်ရေးပြပွဲမှာတရားဝင်ထုတ်ပေါ်ပြသခဲ့တာလည်းဖြစ်ပါရဲ့ နောက်ဆုံးသတင်းဒီပုတ်နေနဲ့တက်တွဲပုံကန်မှုဖြစ်ပြီးနောက်ဘາກီနာဖာဆိုတမရအင်ဒိုနီးပြစ်ခတ်တိုက်ခိုက်မှုဖြစ်ပွားရတဲ့ဆွဲသတင်းကိုတင်ဆက်ပေးကြပါရစေ။တနင်္ဂနွေနေ့စောစောပိုင်းကစေချီဆိုင်စကန်တခုကိုတက်တွဲပုံကန်တဲ့စစ်သားတွေကတဲယူခဲ့ပြီးနောက်ဆီယာနာတိုင်းရဲ့ဂျူပတ်မှုရှိနေစေဖြစ်တဲ့ဆိုရဲအမြင်လေးပုံများလာချိန်မှာဘາກီနာဖာဆိုနိုင်ငံရဲ့အခက်ကြုံနေတဲ့တမရရော့ရှမတ်ခရစ်ရှန်ကာပိုရီနေထိုင်တဲ့အင်ဒိုနီးမှာစူပါနိုင်ညက်၄ဘိုင်းကပြစ်ခတ်တိုက်ခိုက်မှုတွေဖြစ်ပွားခဲ့ပါရစေ။ ဆိုဝါစီချိဆိုင်စကန်မှာပြစ်ခတ်မှုတွေနိုင်များစွာကြအောင်ဖြစ်ပွားခဲ့ပေမဲ့အခြေအနေကိုထိန်းချုပ်ထားနိုင်တယ်လို့ပြည်သူတွေမြင်လာအောင်အဆိုအယားရှိတွေကကြိုးပမ်းနေကြပါတယ်။ဒါပေမဲ့အဆိုပါနေ့ညပိုင်းမှာတော့တည်တွင်းပုံကင်းတဲ့စစ်သားတွေကိုထောက်ကမ်းတဲ့အဆိုအဆက်ကျင်ဆန္ဒပြသူတွေကကာပိုရီရဲ့ပါတီပိုင်ဆိုင်တဲ့အဆောက်အအုံတခုကိုမိရှုခဲ့ကြပါတယ်။ပြစ်ခတ်မှုဖြစ်ပွားခြင်းကကာပိုရီအိမ်မှာရှိနေသလားဆိုတာကိုမသိရဘဲဒေသခံတွေရဲ့ပြောဆိုချက်တွေရာ တနတ်တန်တွေအပြင်ကောင်းကင်မှာရဟတ်ရင်တွေလည်းပြန်နေတာကိုမြင်တွေ့ခဲ့ရတယ်လို့ဆိုပါရယ်တမရအင်ဒိုနီးမားကြီးမားတဲ့တိုက်ခိုက်မှုဖြစ်ပွားခဲ့တယ်လို့ပဋ္ဌ်တွင်းပုံကန်မှုမှာပါဝင်တဲ့စစ်သားတူက AP သတင်းဌာနကိုဖုန်းနဲ့ဆက်သွယ်ပြောကြားခဲ့ပေမယ့်သူ့ပြောဆိုချက်ကိုအတည်ပြုနိုင်သေးပါဘူး Islamic စူပွန်အိုချွတ်မှုဘော့ဆူယာရဲ့ကိုင်းတွေပုံနဲ့ပတ်သက်တဲ့ဒေါတာတွေပုံများလာချိန်မှာကာပိုရီနှုတ်ထွက်ပေးပြီးလူရုကနောက်ဆုံးဆန္ဒပြတောင်းဆိုခဲ့ပြီးနောက်မှာတပ်တွင်းပုံကန်မှုဖြစ်ပွားလာခဲ့ရတယ်ဖြစ်ပါရယ် ဟုတ်ကဲ့ပါကျွန်တော်တို့ရဲ့တနိဒာသရေမြာစူးစီးတင်ဆက်မှုစီစဉ်ကိုတင်းလာနေမှာတောက်ကြနေသည့်ညပိုင်း9:00ကိုယ်ချိန်မှတင်ဆက်ပေးနေပါရယ်ကျေးဇူးတင်ပါတယ်